ကတော့ကျမနာမည်ကကျန်းနောက်လို့ခေါ်ပါတယ်အာကျမအမျိုးသားတော့ပေါ့နော်တက္ကစီဒီအမ်ဖြစ်ပါတယ်ပြီးတော့အဲစီဒီအမ်လုပ်တဲ့နှစ်ကတော့ပေါ့နော်2022မှာအာထွက်အစီဒီအမ်လုပ်လာတာဖြစ်တယ်အာဒီယိုစီဒီအမ်လုပ်လာတဲ့အကြောင်းရာတော့တိုက်ရိုက်တဲ့အဖွဲ့အစည်းနဲ့ပေါ့နော်ကိုယ့်ရဲ့တိုက်ရိုက်တဲ့လေအနှိမ့်ဆက်ခါတဲ့လို့ပြောရမှာပေါ့နော်ပြီးလို့ရှိတော့ကိုယ့်ရဲ့ဟိုဘယ်လိုခေါ်မလဲဒီကိုယ့်ရဲ့ပြည်သူလူထုကိုလည်းပြည်သူလူထုပဲလေနော်ကိုယ့်ရဲ့ပြည်သူလူထုအဖွဲ့အစည်းထဲမှာအမှားတရားနဲ့ကိုရက်တီချင်းလို့ထွက်လာတာဖြစ်ပါတယ်အခက်ခဲတရားအများကြီးကြုံခဲ့ရတယ်ဘာဖြစ်လို့လဲဆိုတော့အခုလည်းအကုန်တို့တိတဲ့တိုက်ပေါ့နော်တက်စီဒီအမ်ဖြစ်လာတဲ့အခါမှာကျွန်တော်တို့နေခဲ့တဲ့နေရာလည်းတကယ်ကိုလည်းပဲဂရိနေရာဖြစ်တဲ့အခါမှာထွက်လာဖို့ကအခက်ခဲအများကြီးဖြစ်တယ်ဒါပေမဲ့ကိုယ့်ရဲ့စိတ်ဆန္ဒကအရာထွက်ချင်တဲ့ပြည်သူလူထုဖက်အမှားတရားနဲ့ရက်တည်ချင်တဲ့အခါမှာမရရအောင်နီလာစွာရှာပြီးတော့မှထွက်လာတာဖြစ်ပါတယ်ပေါ့နော်ပြီးတော့ဒီလွှတ်မြောက်နေရင်နေမယ်မရောက်ခင်မှာအများကြီးအခက်အခဲကြုံတွေ့ရတဲ့အခါမှာလာမှာပေါ့နော်ထွက်လာတဲ့နေရာနဲ့စပြီးတော့ဒီနေရာမရောက်ခင်မှာနှစ်လတိတိကြာအခြေကြာခဲ့တယ်ပြီးတော့အခက်အခဲများများစွာကြုံထိခဲ့ရတယ်ဘယ်လိုခေါ်မလဲနေမကောင်းလို့စိတ်ကူးမဲ့လို့မရှိလို့ကိုယ့်ရဲ့အသက်ကိုလူနေရတဲ့အထိကိုလည်းကြုံခဲ့ရပါတယ်ရှင်ဒီနေရာရောက်လာတဲ့အခါမှာပေါ့နော်အတိလည်းမရှိဘူးပြီးတော့ဒီနေရာမှာအဲ့လိုမျိုးကုတ်ဖက်ရက်တီပိတ်မဲ့လို့အဖွဲစီလည်းတရားမှအဆက်အသွယ်မရှိခဲ့ဘူးပြီးတော့ကိုကဒီနေရာရောက်လာရင်တောင်မှစိတ်ကပေါ့နော်ကြောက်စိတ်ရအများကြီးရှိနေတဲ့အခါကျတော့ဘသူ့ကိုဆက်သွယ်ရမလဲဘသူ့ကိုဟိုဟာအကူအညီတောင်းရမလဲလဲမသိခဲ့တဲ့အခါမှာတနည်းလောက်တော့ဘာမှအခက်ခဲကြုံတွေ့နေရသေးတယ်ပေါ့နော်ဒီနေရာရောက်တဲ့အခါမှာဒါပေမဲ့လည်းဒီမှာကိုယ့်ရဲ့အတိတွေနဲ့ဟိုဘယ်လိုခေါ်မလဲလူဒီလိုတိုက်ရိုက်တာကိုယ့်ရဲ့လူမျိုးတွေနဲ့တအိတ်ရှိတယ်အဲ့ဒီတွေ့တဲ့အခါမှာသူတို့လည်းဒီလိုပေါ့မရှိတဲ့ရှိတဲ့ဟာနဲ့အတူတူစားမယ်အတူတူတောက်မယ်ဆိုပြီးတော့ကို့မှာအိမ်ငှားမှလည်းထိုက်စကားလည်းမရဖြစ်တဲ့အခါကျတော့မိသားစုတို့ဥပေါင်းကိုအကြိုက်လဲနေခဲ့ရတယ်ပေါ့နော်အခက်ခဲကြုံတွေ့သေးတယ်နောက်ကြတဲ့အခါမှာဒီဟိုပရောက်ဖူးနဲ့ဆက်ွယ်ရလာတဲ့အခါမှာအဲ့ဒီအရာကလည်းဘသူစီကဆက်ွယ်လဲဆိုတော့ဖုန်ထဲကနေကြီးမိတယ်မြင်လိုက်တယ်ဖုန်ကနေဆက်ွယ်လိုက်တဲ့အခါမှာသူတို့အိမ်လဲမရရအောင်ရှာကြည့်တယ်ကို့မှာအခက်ခဲရှိတဲ့အခါကျတော့အော်ဒီလိုမျိုးကို့ဘက်ကဒီပီတူလူထုဖက်ကတကယ်ကိုရက်တိပိတ်နိုင်တဲ့လူရှိပါလားဒီဟာတောင်မှဖုတ်ထက်မှကြားတယ်မယုံဘူးပေါ့နော်မယုံဘူးဘာဖြစ်လို့ဒီလောက်ကိုငီပိတ်တဲ့လူဒီလောက်ထောက်ပပိတ်မဲ့လူရှိမယ်လို့ကတကယ်မထင်ခဲ့တဲ့အခါကျတော့လုံးဝမယုံခဲ့ဘူးဒါပေမဲ့တိလာတဲ့အခါမှာအေဒေလိုက်ရှာတယ်မလောက်ထိဒုက္ခကြုံခဲ့လဲဆိုတော့ကားငှားတာကိုလည်းဘသူ့ကိုကားငှားမှမတီးတော့ထိုင်းလူမျိုးကိုငှားလိုက်တာအဲ့ဒီထိုင်းလူမျိုးကလည်းရဲသားဖြစ်တာရဲလူမျိုးလဲရဲလဲငှားတယ်အဲ့ဒီအေကိုလိုက်ပုတ်ခဲ့တယ်စကားလည်းမရတော့အဲ့တိုင်သူတို့အိမ်ရောက်တဲ့အခါမှာသူတို့အိမ်ရောက်တော့လူများရှိတယ်နွေ့နွေ့ထွတ်ထွတ်ကိုပရဖို့အနေနဲ့ကလည်းကြိုဆုပ်ခဲ့တယ်အရာပဲဝတာတယ်ဒါပေမဲ့အဲ့ဒီချိန်မှာသူတို့လည်းကောက်ကောက်မုံမုံနွေ့နွေ့ထွတ်ထွတ်ကြိုဆုပ်တဲ့အခါကျတော့ဘာအခက်ခက်ရှိလဲဆိုမိတဲ့အခါမှာလည်းဖြေကောမဖြေတတ်ဘူးငိုပဲငိုတယ်သူတို့လည်းအရာပျော်တော့ရည်တာပေါ့နော်အာကိုယ့်ဖက်ကိုနွေထွေးမှုနဲ့အများကြီးပိတ်ခဲ့တယ်သူတို့ကိုလည်းကျေကျူးတင်နေပေါ့အစတိတဲ့အရာလေးတွေပေါ့နော်ဒီပေါ့နော်ပရဖူးကနေရလာတဲ့ငွေကြေးလေးရပထမဦးဆုံးမှာက9000ပေးတယ်အဲ့ဒီ9000ကို
โอ้จม้าเนี่ยเนี่ยတော့အဲ့ဒီချိန်မှာတကယ်ကိုလည်းပဲဘာလို့အမဘာကာယမမသိတဲ့ချိန်ကိုကဒီဆက်ချုပ်လုံငါကจม้าအနေနဲ့ကိုယ့်ရဲ့ဝါသနာပါလဲဖြစ်တယ်ကိုယ့်ရဲ့ကြွကျင်တဲ့လုံငါလဲဖြစ်တယ်ဆိုတဲ့အခါမှာဒီငွေငါထောက်ရတဲ့အခါမှာအရာပျော်သွားတာပေါ့နော်အဲ့ဒီငွေကိုจม้าဘာလုံလိုက်ရလဲဆိုတော့အဲ့ဒီငွေငါထောက်ကြိုက်ထားတာဒီဆောင်းဝင်းရဲ့ရိတ်ထဲမှာပါမိမှာစိုးလို့မနေပဲစုထားတာအဲ့ဒါနဲ့ဒီနေ့လိုချက်ချင်းရပြီးတော့မနေ့ဖန်ညနေကြတော့ဆက်တလုံးသားဝယ်တယ်ဆက်ကလည်းပစာငါထောက်ပြချေရသေးတာပေါ့နော်ဆက်ကလည်းအတစ်သားဝယ်လို့ရှိရင်မော်တာဆက်ဆိုရင်9000 8000ရှိတယ်ဒါပေမဲ့ဒီငွေငါထောက်လေးနဲ့ကျမရဲ့မိသားစုအတွက်ဘယ်လိုလုံလောက်အောင်တုံးရမလဲဆိုတဲ့အရာနဲ့ဒီဆက်ကလေးက2000နဲ့ဝယ်ရတယ်2000နဲ့ဝယ်ရတယ်ဒီဒါဆက်ကလေးလည်းသူများဟိုအပြင်ဆိုင်မှာအဟောက်ဆိုင်မှာတွားကြည့်တော့တကယ်လို့အတစ်သားဝယ်လို့ရှိဒီဟာတွေက4500ရှိတယ်အဲအဟောက်ပဲတွားဝယ်တဲ့အခါကျဒါလည်းရ2500ဒီဟာ2500အဲ့ဒီအပြေတာနာအဲ့ပစာလည်းရ500ပုတ်သေးတယ်အဲ့ဒီ500ပုတ်တာဘာလို့လဲဆိုတော့အခုနအချီလေးတွေကြိုက်ကြီးလေးတွေပေကျိုးလေးတွေပထမလာတော့ဝယ်လိုက်ရတာပေါ့နောက်တလအချိန်မှာကြတော့ဘာငါထောက်ထားရတယ်အဲ့ဒီဘာငါထောက်ထားရတဲ့ဟာကြတော့ကျမအနေနဲ့ရလောက်အပ်တာအကုန်လုံးရင်းရမဲ့ဟာရစ်ပြီးပြီဆိုတော့ဒီအရာလေးနဲ့ကိုဟိုဘယ်လိုခေါ်မလဲဒီထုတ်တိရိုက်တဲ့လောက်အပ်တဲ့ဟာလေးထုတ်တိရိုက်ဆက်တည်းပြီးတော့ထုတ်တိရိုက်လို့ရှိရင်ဟိုကရိယာလေးတည်းဒီမှာနည်းနည်းလေးစိတ်များတယ်အဲ့ဒီဟာလေးတွေထဝယ်တယ်ထဝယ်ပြီးတော့ဂျာနဲ့ဟိုပေါ့ဘာတုတ်ထောက်လာထဖို့တိတ်တယ်ပေါ့နော်လက်ထက်မှာအဲ့ဒီဘာတုတ်ထောက်လာထဖို့တဲ့အရာကြတော့ပထမဦးဆုံးမှာကအထက်ကတိတ်မရခင်မှာအဲ့လိုဈေးရနဲ့ဝယ်ပြီးတော့မှချုပ်ပြီးတော့ဈေးပေါပေါလေးနဲ့ချုပ်ခါအောင်လေဘယ်လောက်ယူရလဲဆိုတော့50လောက်100လောက်နဲ့ယူပြီးတော့မှအဲ့ဒီပစာကိုဘယ်လိုခေါ်မလဲမအိတ်တော့အောင်ပေါ့နော်အဲ့လိုပြလုံးပြလုံးကြီးနဲ့အဲ့ဒီတလားထဲမှာကိုယ့်ရဲ့မိသားစုအတွက်တတော်ကိုအစီပြေတာပြီးပြီးတော့အဲ့ဒီအရာနဲ့နောက်ထပ်မရမမျော်လင့်ဘူးလေနော်ဒါကအရာကြီးဒီလောက်ငါထောက်ပေးတာဆိုတော့ဘယ်အဖွဲ့စည်းမှမမပေးနိုင်ခဲ့ဘူးလေနော်မပေးဘူးဆိုတော့အဖွဲ့စည်းရလည်းဘယ်အဖွဲ့စည်းမှကိုမတိတာပဲပါတယ်ဆိုတော့ဒီအာနောက်တစ်ခါကျတော့ဒါပါချင်းငါထောက်ဘာငါထောက်ထပ်ပေးမယ်ဆိုတော့မထီထတဲ့အရာနဲ့ဆိုတော့အရာပျော်သွားတာပေါ့ဟဲ့လို့ထပ်ပါစိတ်ပါငါထောက်ထားရအောင်မယ်ဆိုတော့စာကြတာနဲ့ Telegram ကပြီးတော့ကျမကလည်းဖုန်းလည်းတိတ်မကြွကျင်တာနဲ့ပါတယ်တိလားစာကြပြီးဆိုရောက်ကြစီဘယ်နဲ့ရောက်ကြရှိရှိရောက်ကြနာပြေးပြီးတော့ဟဲ့လို့ပါအောင် Telegram မှာစာကြတယ်ပေါ့နော်အားနဲ့မင်းများများအားစာကြတာနဲ့မင်းများပြတ်တည်ပြီးတော့ဒီငါထောက်လိုက်ထရလာလာတဲ့အခါမှာဒီဆက်ချုပ်လုံးငါတစ်ခုတည်းမကဘဲနဲ့ဘယ်အရာမှကျမတုံးလိုက်ရလဲဆိုတဲ့အခါကျတော့ကလေးတွေကြောင်းစီရိတ်ထဲမှာအဲ့ဒီငါးထာကိုဆက်လက်ပြီးတော့သုံးနဲ့တလားတလားကိုဒီအရာနဲ့ပဲဟိုကျမတို့မိသားစုအနေနဲ့ရတော့အရာပဲတကယ်ကိုလုံလောက်တာထက်တောင်မှပုံရတယ်လို့ပြောရမှာပေါ့အရာပဲကျေးဇူးတင်နေပြီးလို့ရှိအခုဆိုလို့ရှိဒီအရာကသူတို့ပေးတာထက်ကိုယ့်ရဲ့တလားတလားချုပ်နေရပြီဆိုတော့ဒါအမြဲဖြစ်သွားပြီတော့เนาะတလားတလားဟိုဟာပေါ့ကျမအနေနဲ့ကတလားကို2000ဖုတ်ချုပ်လဲ2000မြက်ပြီတော့ထောက်ဖို့ချုပ်လဲတော့ထောင်မြက်ပြီအဲ့လိုမျိုးဖြစ်လာတဲ့အရာအခါမှာပရောဖို့ကိုလည်းပဲအရာကျေးဇူးတင်နေပြီးလို့ရှိဒီပရောဖို့မှာလောက်ကైပေးတဲ့ဆောက်ရွက်ပေးတဲ့အဖွဲ့အစည်းကိုလည်းပဲကျေးဇူးတင်တယ်ပေါ့တစ်ခါခါကျကျေးဇူးတင်နေရလွဲလို့မပြောရမှတော့မတိတော့ဘောနော်အရာကိုပဲကျေးဇူးတင်တယ်လို့ပြောချင်ပါတယ်ချစ်တော်လည်းကုလည်းရှိစနေ